ဘာကေညှက်လို့ညှက်မှမသိတဲ့ဘရာသားတွေအတွက်ကိုကျွန်တော်အချက်လေး၃ချက်ကိုမျှဝေပေးချင်ပါတယ်ဒီဗီဒီယိုလေးကိုညီကိုတို့အနေနဲ့အဆုံးထိကြည့်သင့်ပါတယ်။ဘာကြောင့်လဲဆိုတော့လမ်းပြောင်းနေတဲ့ညီကိုတွေအတွက်ကိုအပြေတစ်ခုရသွားမှာဖြစ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆိုတော့ကျွန်တော်တို့နံပါတ်၁ချက်ကဘာလုပ်ရမလဲဆိုရင်ကျွမ်းကျင်တဲ့စံသားဆရာဘာဘာဆရာတွေနဲ့တိုင်ပင်ပြီးတော့မှကိုလိုချင်တဲ့ပုံစံမျိုးနဲ့ကိုဖေးနဲ့ကိုစံသားနဲ့လိုင်းမလိုက်ဆိုတော့ကိုတိုင်ပင်ပြီးတော့မှညှက်ပါဒါကတော့နံပါတ်၁ပါနံပါတ်2ချက်ကတော့အရှိမပြောခဲ့တဲ့နံပါတ်1ချက်လိုမျိုးတိုင်ပင်ဆွေးနွေးလို့အဆင်မပြေတဲ့ညီကိုတွေဆိုရင်တော့မှန်ရှေ့မှာထိုင်ပြီးတော့ကိုလိုချင်တဲ့ hair style ပုံစံမျိုးအရင်ဆုံးဖြီးကြည့်လိုက်ပါအကြံပြင်းဖြီးကြည့်လိုက်ပါတော့ဖြီးကြည့်လိုက်လို့ကိုနဲ့တင့်တော်မလားမတင့်တော်မလားဆိုတာတစ်ချက်ရှိုးကြည့်လိုက်တင့်တော်တယ်ဆိုရင်တော့အဲကိုလိုချင်တဲ့ပုံစံမျိုးနဲ့ကိုမျက်နှာနဲ့လိုက်တယ်ဆိုရင်အဲ့ဒီတိုင်လေးကို try ကြည့်ပါဒီနေရာမှာတစ်ခုသတိထားမှာကိုယ့်ရဲ့စံသားကိုပါထည့်တွက်ပြီးစဉ်းစားရမယ်ကိုလိုချင်တဲ့ hair style ပုံစံနဲ့ကိုယ့်ရဲ့စံသားနဲ့ကိုင်းညီမှုရှိမရှိဆိုတာမျိုးပေါ့နော်ကိုလိုချင်တဲ့ hair style ကစံသားမာနေမှအဆင်ပြေမယ်သို့ပေမဲ့ကိုယ့်စံသားပြောင်းနေလဲဆိုရင်လည်းအဆင်မပြေတဲ့အတွက်ကြောင့်စံသားကိုပါထည့်သွင်းစဉ်းစားဖို့လိုအပ်ပါတယ်နံပါတ်3အရေးကြီးဆုံးအချက်ကတော့ကိုလိုချင်တဲ့ hair style မျိုးဖြစ်ဖို့ဆိုရင်ညှက်ယုံနဲ့အဲ့ဒီလိုပုံကြီးရချက်ချင်းပေါ်လာမှာမဟုတ်ဘူးအဲ့ဒီလိုပုံစံမျိုးညှက်ပြီးကိုလိုချင်တဲ့ပုံစံမျိုးထွက်ဖို့ဆိုရင် styling လုပ်ဖို့လည်းလိုအပ်တယ်ဂျယ်တွေ wash တွေ spray တွေလိုအပ်တဲ့ဟာလေးတွေ hair product လေးတွေသုံးပြီးတော့တေချာလေးပုံသွင်းဖိလင်းဖို့လည်းလိုအပ်ပါတယ်အဲ့လိုမှမဟုတ်ဘူးဆိုရင်တော့ဘယ်ဆရာနဲ့ပဲညံ့တုံးဆိုင်မှာပုံသွင်းပေးလိုက်တော့မယ်တက်ရလှပနေမှာဖြစ်ပြီးတော့အိမ်ပြန်ရောက်တဲ့အခါကိုပါတာကိုပုံမသွင်းတက်လို့ရှိရင်တိတ်ပြီးတော့ fine နိုင်မှာမဟုတ်ပါဘူးဒါကြောင့်နံပါတ်3အချက်ကလည်းအရေးကြီးဆုံးအချက်တစ်ချက်ဖြစ်ပါတယ်နောက်တစ်ချက် bonus အနေနဲ့ပြောပြပေးချင်တာကတော့ဒီလို hair style နဲ့လုပ်တတ်ဖို့ဆိုရင်ဘယ်လိုလုပ်ရမလဲဆိုရင်တော့ဗျာကိုသွားညက်တဲ့ဆိုင်ကကိုကို hair style နဲ့လုပ်ပေးတဲ့အခါမှာသူလုပ်ပေးတဲ့ပုံစံမျိုးလေးတွေကိုကြည့်ထားအတူယူပြီးလေ့လာလို့ရသလိုကိုကသာကို online ရှာမယ်ဆိုလည်းရပါတယ်ကျွန်တော်ရဲ့ဒီ account မှာလည်း hair style နဲ့လုပ်တာနဲ့ပတ်သက်ပြီးတော့အလင်းသိမ့်အသိမ့်တို့ကျွန်တော်တင်ပေးတဲ့ video လေးတွေကိုတွားရောက်ကြည့်ရှုပြီးလေ့လာလို့ရပါတယ်ဗျာtraining class တခုလိုမျိုးတည်ဆန်းလေ့လာခြင်းနဲ့ညီကိုအတွက်ဆိုရင်လည်းကျွန်တော်ဖွင့်ထားတဲ့ hair styling class လေး online class လေးကိုလာရောက်ပြီးတော့ join နိုင်ပါတယ်။ဘယ်ကနေဆက်သွယ်ရမလဲဆိုရင်တော့ကျွန်တော်ရဲ့ Jeff Flynn Proper Shop Facebook page မှာလာရောက်ဆက်သွယ်လို့လည်းရပါတယ်ဗျ။ဒီ video ကဒီလောက်ပါပဲညီကိုတို့အားလုံးအတွက်လည်းအကျိုးစုံများရှိနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ဗျ။ကြိုးရှိတယ်ဆိုရင်တော့ comment မှာ yes လို့မှတ်ခဲ့ပြီးအောင်တော့တည်ခြင်းနဲ့မိကုန်းတွေလည်းမေးသွားခဲ့လို့ရပါတယ်။လိုမျိုး hair နဲ့ပတ်သက်တဲ့ knowledge video လေးတွေကိုတခြား platform တွေဖြစ်တဲ့ Facebook နဲ့ YouTube channel တွေမှာလည်း like and subscribe တွေလုပ်ထားပြီးတော့တော်ရကြည့်ရှုအားပေးလို့ရပါတယ်ဗျ။အဆုံးထိကြည့်ရှုပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးများများတင်ပါတယ်။ See you the next video.